Minglawa, Siamagaro, Nauklapa, Pidusayunji, Jira Yoga, Pinya Tanama, Pamoka, Tautanyasana Jopchipari. Tini, Miladiyanika Satin Biroma, Chayaute, Miladala Loma, Siamaru Gaba Huama Bono, Gaba Jayama, Jira Kinsatwe, Drita Me Bono, Lapine, Milago, Tanachavari. Dilo lama solution ni nai ngan ati ti ma yebya kensa go ati pe de pinya pe de ho pyo pwe ri du thu lou sha mu ri go pyu lou ni cha ba ye a ro yebya kensa go syama ro wa tri tha bu syama nai ngan ma le lu at la ba de yebya kensa so ra ba phit le lo syama ro patthama u song pyo pya me yebya kensa so ra ga yebya ma shi de cells ti ya ပုံမှန် မဟုတ် ပဲနဲ့ ပွားလာ ပြီးတော့မှ ကင်ဆာ cell တွေ ပြောင်းလဲ သွားတဲ့ အချိန် မှာ အရေးပြား ကင်ဆာ ဖြစ်လာ တတ် ပါတယ် အရေးပြား ကင်ဆာ ကို ဆီယမ်မာတို့က ခွဲခြား ထား ပါတယ် အရေးပြား ရဲ့ အောက်ခြေကွာ ပေါ့နော် basal layer နေ ဖြစ်တဲ့ အရေးပြား ကင်ဆာ အရေးပြား မှာ ရှိတဲ့ အပေါ်ရန် squamous cell နေ ဖြစ်တဲ့ အရေးပြား ကင်ဆာ နဲ့ နှဲ့က ဖြစ်တဲ့ အရေးပြား ကင်ဆာ ဆိုပြီးတော့ ဆီယမ်မာတို့က ခွဲခြား ပြီးနိုင် ပါတယ် အဲ့တော့ အရေးပြား ကင်ဆာ မှာ တခြား ပေါ့နော် marker cell ဖြစ်တဲ့ အရေးပြား ကင်ဆာ ရီ နောက် dermatofibrosa coma ဆိုတဲ့ အရေးပြား ကင်ဆာ ရီ လည်း အမျိုးမျိုး ရှိ ပါတယ် အရေးပြား ကင်ဆာ ဆီယမ်မာတို့ နိုင်ငံ မှာ လည်း တချို့ လူ တွေ မှာ ဆီယမ်မာတို့ တွေ့ တတ် ပါတယ် အဲ့တော့ အရေးပြား ကင်ဆာ ဖြစ်စေ တဲ့ အကြောင်း တွေ ကို ဆီယမ်မာတို့ စဉ်းစား ကြည့် ရမှာ ပေါ့နော် ကြိုသိ လို့ ရှိရင် လည်း ရှောင် လို့ ပေါ့နော် အရေးပြား ကင်ဆာ ကို ကာကွယ် နိုင် တယ် ဆို လို့ ရှိရင် ပို ကောင်း တာ ပေါ့ အဲ့တော့ အရေးပြား ကင်ဆာ ဖြစ်စေ တဲ့ အကြောင်း တွေ ကတော့ နေရောင် ဒဏ် ကို တာရှည် ခံစား ထား ရတဲ့ လူတွေ ပေါ့နော် နေပူ ဒဏ် က တနေ့ တည်း မဟုတ် ပဲနဲ့ ရက်ပေါင်း များ စွာ ခံ တဲ့ အခါမှာ ခွန်အား တစ်ခု အနေနဲ့ ပြောင်းလဲ သွား ပြီးမှ အရေးပြား cell ကို တိုက်ခိုက် ပါတယ် အဲ့ဒီ အချိန်မှာ အရေးပြား cells တွေ ပွားနှုန်း တွေ ပြောင်းလဲ သွား ပြီးတော့မှ အရေးပြား ကင်ဆာ ဖြစ်လာ တတ် ပါတယ် အဲ့ဒီ အပြင် ကို အသားဖြူ တဲ့ လူတွေ ပေါ့နော် အခု ဆို လို့ ရှိရင် အသားဖြူ ဆေး တွေ ထိုး တယ် အသားဖြူကျင် ကြတာ ပေါ့နော် လူငယ် တော်တော် များများ လी အသားဖြူတဲ့ လူတွေ အသားညိုတဲ့ လူတွေ လောက် မြောင် ဒဏ် ကို ခံနိုင်တဲ့ စွမ်းရည် နေ တတ် ပါတယ် အရေးပြား ကင်ဆာ ကတော့ အသားဖြူတဲ့ လူတွေ နဲ့ စပင်က ဟိုပါ ပေါ့နော် ရွှေရောင် ဖြစ်တဲ့ လူတွေ မျက်လုံး အပြာရောင် ဖြစ်တဲ့ လူတွေ မှာ ဆို လို့ ရှိရင် ပို ဖြစ် တတ်တယ် လို့ သတိ ပေးချင် ပါတယ် နောက်ပြီးတော့ နေလောင် လွယ်တဲ့ လူတွေ ပေါ့နော် တချို့ အရေးပြား ပေါ့ မြန်မာ လူမျိုး မှာ ဆို လို့ ရှိရင် တချို့က ခံနိုင် ရှိတဲ့ အဝါရောင် ရှိတဲ့ အရေးပြား တွေ ရှိတယ် အညိုရောင် ရှိတဲ့ အရေးပြား တွေ ရှိတယ် တချို့ ကတော့ sensitive skin တွေ ရှိတယ် အဲ့လို နေပူရက် ထွက်တာ ਨੇ နေလောင် တတ်တယ် အဲ့လို နေလောင် လွယ်တဲ့ လူတွေ မှာ ဆို လို့ ရှိရင် လည်း အရေးပြား ကင်ဆာ က အဖြစ် လွယ် ပါတယ် နောက်ပြီးတော့ ကိုယ်ခံ ဆွမ်း ကြတဲ့ လူတွေ နောက် မိသားစု ထဲ မှာ ဆို လို့ ရှိရင် အရေးပြား ကင်ဆာ ဖြစ်တဲ့ သူ မှက် ကင်ဆာ ဖြစ်တဲ့ လူတွေ ရယ် နောက်ပြီးတော့ တာရှည် ဖြစ်တဲ့ အရေးပြား အနာ တွေ ပေါ့ နော် ဥပမာ အားဖြင့် မီးလောင် ခံထားရတဲ့ ဒဏ်ရာ ရှိတဲ့ နေရာ တွေ လी နောက်ပြီးတော့ အနရုတ် အလုံး တွေ ဖြစ်တဲ့ ကီးလွိုက်လို နေရာ မျိုး မှာ ဆို လို့ ရှိရင် အရေးပြား ကင်ဆာ တွေ အဖြစ် များ ပါတယ် နောက် တချို့ ကလည်း human papilloma virus လို့ ခေါ်တဲ့ virus ပိုး ကလည်း အရေးပြား ကင်ဆာ ကို အဖြစ် များ စေ ပါတယ် နေပူ ဒဏ် ကြောင့် အရေးပြား ကင်ဆာ ဖြစ် တဲ့ ဟာ ကလည်း တော်တော် ဆိုး ပါတယ် ဒါကြောင့် မို့လို့ ဒီ မေလ မှာ ဆို ရင် ဒါ ပူ တဲ့ လ တွေ ဖြစ် တဲ့ ခါ ကြတော့ အရေးပြား ကင်ဆာ မဖြစ် အောင် ဆီယမ်မာတို့ ဘယ်လို ကာကွယ် ကြမလဲ ဆိုပြီးတော့ ဆက်ပြီး ဆွေးနွေး ပေးကြပါ မယ် နေရောင် ကာကွယ် တဲ့ နည်း ကတော့ နေပူ ဓာတ်ရိုက် နေရောင် ထိတာ ကို ရှောင် ရမယ် ဓာတ်ရိုက် နေရောင် ထိတဲ့ အခါ ကျတော့ သွယ်ဝိုက် ပြီး နေရောင် ထိတဲ့ နီလန်း လည်း ကာကွယ် ရပါ မယ် အဲ့ဒါ ဘယ်လို လဲ ဆိုလို့ ရှိရင် ဥပမာ အားဖြင့် ပင်လယ် ကမ်းခြေ သွားတဲ့ အခါ မှာ နေရောင် က နေ ပြီးတော့ မှ ရေကို ကျ ပြီးတော့ မှ reflection ပြန် ပြီးတော့ လူကို ပြန် ထိ နိုင် တယ် တဲကို ကျ ပြီးတော့ လည်း reflection နဲ့ ပြန် ထိ နိုင် တယ် ပေါ့ နော် ဒါကြောင့် မို့လို့ အရိပ် ပဲ ရယုံ နဲ့ မ ကျင် တတ် ပဲ နဲ့ ပေါ့ နော် ဖုံးအုပ် ကာကွယ် တဲ့ အခါ မှ နေရောင် ဒဏ် ကို ကာကွယ် နိုင် မယ် လို့ ဆီယမ်မာ က အကြံ ပေး စင် ပါ တယ် နောက် ပြီးတော့ နေပူ ဒဏ် က တော့ မနေ့ ကို 10 နာရီ နဲ့ ညနေ 3 နာရီ ကြာ မှ အပြင်း ဆုံး ဖြစ် ပါ တယ် ဒါကြောင့် မို့လို့ အဲ့ အပြင်း ဆုံး ဖြစ် တဲ့ နေရောင် ကြီး ရှိ နေ တဲ့ အချိန် မှာ ပေါ့ နော် ကိုက တက် နိုင် သလောက် နေပူ တဲ့ ကို မ ထွက် ထား လို့ ရှိရင် တော့ ပို့ ပြီးတော့ ကောင်း ပါ တယ် schedule တွေ ပြောင်း ရ မှာ ပေါ့ နော် အမ အလုပ် သွား မယ် ဆို လို့ ရှိရင် စောစော သွား ပြီးတော့ နည်း နည်း နေရိပ် မ ပြန် လာ မျိုး အကြံ ပေး ခြင်း ပါ တယ် နောက် ပြီးတော့ အုတ်ထုတ် ဆောင် မှာ နေကာ မျက်မှန် တက် ပါ နောက် လက်ရည် ဝတ် ပါ ဘောင်းရည် ဝတ် ပါ
เลนี่โอเลนี่ยังไม่ที่เสียจมูกสูดเลยสิเพราะว่าลีพงท้าว่านี่การเงินมันจะป่าลูกเสียมาอาจารย์ปีจะมาเลยอะไรอีกเนี่ยนี่ยังชาวมือปอนอพี่เด็กเสียบยาที่เกษารีกับเว็บโพดเนี่ยยังกับครีนลีดูเลยมันไม่ใช่เลยมาปอนอแล้วเลนี่ข้าจะลูกสิอุบมาอาพี่ตัวนายลีเนี่ยปอนอนายตัวนายชาติเขาเลนบีรามีว่าเลยอ่ะดีท่าเนี่ยเช็คลีปอนอ นอกจากนี้ข้าจะลูกสิ่งนี้ยี่ห้อก็ตอนนี้เราอาจจะเป็นแม่เนี่ยป่าวันนี้เนี่ยที่ดีจังหวะเลยยี่ห้อแบบสุดเด็ดแต่ชาวมือรู้ยามาเอี่ยวว่าเอไลเดสลูกสิ่งนี้ยี่ห้อเซลส์ลีดีอ่ะติดเปลี่ยนวิโรมาก้าวเปลี่ยนเป็นเซมบูเชนลียาเลยปอนอแต่ชาวมือรู้ยี่ห้อมันที่ใครเสียจมูกสูดเลยสิ่งนี้ยี่ห้อเอี่ยวว่าเอี่ยวป่าแล้วยี่ห้อเนี่ยที่ อันที่เอาเสด็จในป่าเลยที่นี่เห็นอยู่ดีกว่าแล้วเสด็จดีกว่าอย่างเว็บวิโรซาบะจีนยังต้องป่าลูกเสียมาจำเป็นจะมาเลยยี่ห้อเคนซาสุราเสียมารู้หนังเงามาพี่นี่เราเลยดูนี่มาเลยอ่ะลูกเวกับพ่อเยี่ยมมาเลยยี่ห้อเคนซาโก้เคนซาเนี่ยลูกตัวมันยังชีวาเลยเท่าอาพี่เจ้ามันสูงสิ่งเสียมารู้ดีไม่ละกูสกินเคนซา awareness ละพี่ตั้งมาบีโร อ่าเจียบยาวก็จำมาเลยปอนอ่ะเจียบยาพี่เอาบุคคลใดอาจจะมีสิบีโรมากาเวจ้าจีจิมาเร่ทิ้งเดินจ้าจีจิมาเร่ที่ไม่ละดามกาเวเนปอนอ่ะนี่ยังงูตั้งเนี่ยเป็นลมคันซาเร่เสียมารู้ลมยามานั่งเงามารอ่าที่เจียบยาเกินสาวไม่ละตะคุเรมกาเวตั้งเนี่ยเป็นลมมากาเวปีโรทิ้งเดินปีโรเจียบยาวก้ามมันเนี่ยจำมาเร่ CFAM, caring for well-being.